แกอารมณ์มั้ยကျွန်တော်တို့တွေဒီနေ့ဒီဗီဒီယိုထဲမှာတော့နောက်ထပ်လာတော့မယ်1.0.0 แกอารมณ์ไม่มิงลาบ่าจนเราเอาเทปวิดีโอนี้ไปแล้วเปลี่ยนแล้วจุสลาไปแล้วจนเราได้AKK-Gaming มาแกจนที่เน็ตวิดีโอทํามาတော့အခုကျွန်တော်တို့မြင်တဲ့အတိုင်းပဲကျွန်တော်တို့ ตะคํามาเปียงเล่นปูได้ลอบีปုံซันที่อัปเดตมามาเปียงเล่นตัวบาร์ได้โอเคจนประชาเจ้าหนูมาเปียวโอเคแต่จนกูได้มาดีวิดีโอจนวิดีโอบาร์ดีมาหน่อยไอดีบาร์ไอดีก็จนหุบมาปะทาบาร์ได้AKK YouTube AKK Gaming YD ပြောင်းလဲလာပါလိမ့်မယ်အရင်ဂျက်2.0ဆိုတာအခုကျွန်တော်ခုနဆော့ထားတာတွေကိုကျွန်တော်နည်းနည်းလောက်ကျွန်တော်ပြပေးပါလိမ့်မယ်ကျွန်တော်အခုဆော့တော့မဆော့ပြတော့ဘူးနောက်ပြီးတော့ကျွန်တော်အရင်ဂျက် 2.0ကတော့ကျွန်တော်တို့ရဲ့ living map ကိုကျွန်တော်တို့ဘီတာမဟုတ်တော့ဘဲနဲ့ကျွန်တော်တို့အမှန်ကန်ပါလာပါတော့မယ်အမှန်ကန်ပါလာတဲ့နည်းလျောက်ကျွန်တော်တို့ living map မှာအစကတည်းကကျွန်တော်တို့အမြေပုံမြေနေထားတွေကျွန်တော်အဆောက်အုံတွေနည်းနည်းလေးပြောင်းလဲပြစ်မယ်လို့တော့ကျွန်တော်ကြားရတယ်ဒါပေမဲ့ဘယ်လိုလာမလဲတော့မသိဘူးပေါ့နော်နောက်တစ်ခုကတော့ကျွန်တော်တို့ play lo map ပါဒီ play lo map ကိုကြာတော့ကျွန်တော်တို့ဖီချာအစ်စ်တွေနဲ့တခြားတခြားတော့ရာတွေထပ်ပြီးတော့ထည့်ပြီးတော့ကျွန်တော်အပ်ဂရိတ်လုပ်မယ်လို့တော့ကျွန်တော်တို့ကြားရတယ် ဒါပေမဲ့အခုကျွန်တော်ဆော့နေဗီတာဗာရှင်းမှာတော့ပလေးလို့မက်ကကျွန်တော်မတွေ့ရသေးဘူးပေါ့နော်သူကပြောင်းလဲမယ်လို့ပဲပြောထားပါတယ်အတိအကျတော့မပြောတတ်သေးပါဘူးနောက်တစ်ခုကတော့ကျွန်တော်တို့အရန်အရန်မျော်လစ်ထားတဲ့ကျွန်တော်တို့ရဲ့ graphics ပါဟုတ်ပါတယ် graphics မှာကျွန်တော်တို့ဘာပါလာမလဲဆိုရင်တော့ကျွန်တော်တို့ ပီတာတိပရိုတုံးတာပါနော်ဟာဝေးရပီတာတိပရိုမှာကျွန်တော်အာထရာတိပဲရပါတယ်အာထရာတိပဲရတာလားတော့မသိဘူးပေါ့နော်တခြားဖုန်းတွေတော့ကျွန်တော်မသိဘူးကျွန်တော်ဖုန်းတော့အာထရာတိပဲရတယ်ကျွန်တော်နောက်ထပ်ဒီဖုန်းတစ်လုံးနဲ့ကျွန်တော်ဆမ်းပြီးတော့ဆော့ကြည့်တဲ့ခါကြမှာတော့ကျွန်တော်ဒီ Redmi Note 8 Pro นี่แหละพ้งนี่มาเว้ยย่ไม่รู้တော့ကျွန်တော်ထင်တယ်အာထရာ แน่ๆတော့ထစ်တယ်ပြကျွန်တော်အာထရာပဲရရတယ်ဆိုတော့လေဖရိမ်ရိတ်ကနည်းနည်းထစ်တယ်တစ်ပင်တွေကတော့လုံးဝလုံးဝမိုက်တယ်အရေးတွေကတော့လုံးဝမိုက်တယ်ဒါအာထရာ HD Ultra HD
ตัวนี้ดอกไม้เนี่ยบ่เนี่ยจนอย่างเหมือนเลยถ่ายได้อัลตร้าเอชดีဖြစ်တဲ့အကြောင်းကျွန်တော်တွေတိပင်ပုံစံတပြောင်းတော့တယ်အัลตร้าเอชดีဖြစ်တဲ့အကြောင်းကျွန်တော်တွေတိပင်ပုံစံတပြောင်းတော့တယ်အဲတော်တော်လေးတော့မိုက်တယ်ဗောဗျာကျွန်တော်အရင်မျှော်လေးထားတဲ့အัลตร้าเอชดีပေါ့မှားပါတယ်အရန်ဂျာ